ေဘုံမြို့ဇီကြီးတဲ့ဘုံဒီကြရမြရီမြို့အနီးကနေကြဆောင်တက်တွေရဲ့ဆစ်စခန်းတွေကိုတိုက်ခိုက်လို့အမည်ရတဲ့မြန်မာနယ်ဦးခရိုနီကယ်ဇူလိုင်လ16မြင်ကွင်းမိုးမခဆောင်းပါးကိုဖတ်ကြားတင်ပြပေးပါမယ်ရှင်ရှမ်းပြည်နယ်မြပိုင်းလာရှုမြို့ဇေကြီးအတွင်းမှာထောင်ထားတဲ့ဘုံပောက်ကွဲပြီးရွှေဆိုင်ဝန်ထမ်းတဒါစင်ကျော်တန်ရာရတဲ့အဖြစ်ပြက်ဖြစ်ပွားပြီးနောက်တရက်မှာပဲစကိုင်းတိုင်းရွှေဘုံမြို့မြို့မှဇေတဲ့ဘုံသီးနှလုံးကြောက်ပောက်ကွဲရမှာဇေထဲမှာရှိတဲ့ဇေဝယ်သူနဲ့ဇေယောင်းသူတွေကရှစ်ဦးဝန်းကျင်တန်ရာရသွားတယ်လို့သတင်းတွေအရသိရှိရပါတယ်။သတင်းတစ်ပုဒ်ထဲမှာတော့အခုလိုဇေထဲကြောက်တဲ့ဘုံသီးရဲ့လက်တွေကမြို့မှာရှိတဲ့ဥအောင်ဇေယျနန်းတော်တွေကစစ်တပ်ဖြစ်တယ်လို့ဒေသခံအချို့ကယူဆကြကြောင်းလည်းပြောပါတယ်တိတိကျကျသက်သေပြဖို့ဒါမှမဟုတ်စစ်ကောင်စီဘက်ကတစုံတရာတုံ့ပြန်ပြောဆိုမှုမျိုးမတွေ့ခဲ့ရတာကြောင့်စစ်ကောင်စီဘက်ကငင်းဆိုခြင်းလည်းမရှိသလိုဝန်ခံခြင်းလည်းမရှိတာတွေ့ရမှာဖြစ်ပါတယ်ရွှေဘုံမြို့ဟာလက်နက်ကိုင်တိုက်ခိုက်မှုတွေအနှံပြားဖြစ်ပွားနေတဲ့ဒေသတွေကစစ်ကောင်စီတပ်ထိန်းချုပ်ထားတဲ့မြို့တစ်မြို့ဖြစ်ပါတယ်ရွှေဘုံမြို့ဟာစကိုင်းတိုင်းထဲမှာမုံရွာခင်ဦးရေဦးရင်းမပင်အစရှိတဲ့မြို့နယ်အစဉ်တိုင်းမြို့တော်အစဉ်မြို့တွေကစစ်ကောင်စီတပ်ရင်းတွေအခြေစိုက်ထားတဲ့မြို့တွေဖြစ်လို့စစ်ကောင်စီဘက်ကထိန်းချုပ်ထားတဲ့မြို့တွေကတမျိုးဖြစ်ပါတယ်မြို့နယ်ထဲမှာရှိတဲ့ကျေးရွာတွေမှာပြည်သူကာကွယ်ရေးတပ်ဖွဲ့တွေကျေးရွာကာကွယ်ရေးတပ်ဖွဲ့တွေဖွဲ့ထားကြပြီးအချို့ကျေးရွာတွေမှာဆိုရင် NUG လက်အောက်ကပကဖားလို့ခေါ်ဆိုတဲ့ပြည်သူကာကွယ်ရေးအဖွဲ့တွေကအခြေစိုက်ထားကြပြီးအုပ်ချုပ်ရေးကာကွယ်ရေးပညာရေးနဲ့အခွန်အခကိစ္စတွေကိုစီမံလှုပ်ဆောင်နေကြတာဖြစ်ပါတယ်။စကိုင်းတိုင်းဟာစစ်ကောင်စီကိုဆန့်ကျင်တိုက်ခိုက်တဲ့နေရာမှာနေရာအကျယ်ပြန့်စုံတဲ့ခုခံတိုက်ခိုက်မှုအများဆုံးဖြစ်ပွားတဲ့ဒေသဖြစ်သလိုစစ်ကောင်စီတပ်တွေရဲ့ဖျက်ဆီးမှုကိုအခမ်းအနားဆုံးတိုင်းဒေသတစ်ခုလည်းဖြစ်ပါတယ်။ဆီယနာတိတ်မှုမဖြစ်ပွားခင်ကိုဗစ်ကပ်ဘေးမဖြစ်ပွားခင်ကစကိုင်းတိုင်းမှာစိုက်ပျိုးရေးမွေးမြူရေးနဲ့ကုန်ထုတ်လုပ်မှုအားကောင်းတဲ့ဒေသကြီးတစ်ခုဖြစ်ပြီးတော့ဒေသရင်းကတနိုင်တပိုင်လောက်ကိုင်သူနဲ့အလဲလက်အဆင့်စိုက်ပျိုးသူတွေအဖို့တရုတ်နိုင်ငံနဲ့အိန္ဒိယနိုင်ငံအပြင်အခြားနိုင်ငံတွေကိုစံပယ်မျိုးမျိုးနဲ့အသီးနှံတင်ပို့မှုတွေကနေဝင်ငွေရရှိကြပြီးနေဆက်ဒေသတွေအိန္ဒိယချင်းနိုင်ငံတွေမှာလည်းအလုတ်သွားရောက်လောက်ကိုင်ကြသူတွေနဲ့စီကားခဲ့တဲ့တိုင်းတိုင်းဖြစ်ခဲ့ပါတယ်အခုခါမှာတော့စက်ပြိုးရေးလုပ်ဖို့ဒေသမငြိမ်သက်မှုလူလုံအားအရေးမြင့်တွေဖြစ်တဲ့လူငယ်နဲ့လူလတ်ပိုင်းတွေလက်နက်ကင်တိုက်ပွဲတွေနဲ့ပါဝင်သွားသူတွေနဲ့မပါဝင်ပဲအခြားဒေသတွေအခြားနိုင်ငံတွေမှာအလုပ်လုပ်ကင်ဖို့ထွက်ခွာသွားကြသူတွေနဲ့စကိုင်းတိုင်းရဲ့လူမှုအနေအထားတည်ငြိမ်မှုအနေအထားကြီးကြီးမားမားပြည့်ဝနေတဲ့သဘောလေးဖြစ်ပါတယ်။အဲ့လိုအခြေအနေတွေကြောင့်ကျေးရွာတွေကငွေကြေးအနည်းငယ်ချောင်းလဲသူတွေကရွှေဘိုလိုမန္တလေးလိုမုံရွာလိုမြို့တွေမှာပြောင်းရွှေ့နေထိုင်လာကြတာဖြစ်ပါတယ်။စကိုင်းတိုင်းဟာစစ်ကောင်စီတပ်တွေရဲ့တပ်ဖြတ်မှုနဲ့ဖျက်ဆီးမှုဒဏ်ကိုအခမ်းအနားဆုံးတိုင်းဒေသကြီးတစ်ခုဖြစ်တယ်လို့ပဲ NUG ဩဇာကံမဟုတ်တဲ့ PDF တပ်ဖွဲ့တွေနဲ့ NUG ဩဇာကံပကပအဖွဲ့တွေပေါင်းလိုက်ရင်အရေးအတွက်အားဖြင့်ဆိုရင်စစ်ကောင်စီတပ်တွေထက်သာလွန်မှာအသေးချာဖြစ်ပါတယ်။ဒါပေမဲ့စစ်ကောင်စီစန့်ကျင်အင်အားစုတွေဘက်မှာတခုတည်းသောအမိန့်ပေးစနစ်နဲ့လှုပ်ရှားနေတဲ့အနေအထားမဟုတ်ချင်းတနက်နဲ့လက်လုံစင်ပြောင်းစတဲ့ပျောက်ကြားဆစ်လက်နဲ့တွေအစင်ကနေနေရာယူစစ်ဆင်နွှဲနိုင်လောက်တဲ့ရန်နီယာလက်နဲ့ဤစနစ်မရှိသေးတာလဲတွေ့ရမှာပါအခုလိုခုခံတိုက်ခိုက်အလေးအငိုက်တိုက်ခိုက်တဲ့အစင်ကနေနောက်တစ်ဆင့်တက်နိုင်ဖို့အတွက်လက်နဲ့နိုင်ငံရေးစည်းရုံးမှုအမိန့်ပေးစနစ်တွေရယူကြီးစောက်နိုင်မှဖြစ်မယ်လို့လဲယူဆကြတာဖြစ်ပါတယ်ဒီလိုလိုအပ်ချက်တွေရှိတာဒီအချက်တွေဖြည့်ဆည်းနိုင်မှသာစစ်ကောင်စီနဲ့ခုခံတိုက်ခိုက်နေကြတဲ့တိုက်ပွဲရဲ့ရလက်ကိုတိတာတဲ့အပြောင်းလဲဖြစ်စေလိမ့်မှာကိုတွေးဆပြီးသားလဲဖြစ်ကောင်းဖြစ်ပါလိမ့်မယ်။ဒါပေမဲ့အထက်ကဖြည့်ဆည်းရမယ့်အရာတွေနိုင်ငံရေးအရတိဆောက်ရမယ့်အရာတွေကိုရယူဖို့ရမှာစိန်ခေါ်မှုတွေအခက်ခဲတွေရှိနေလိမ့်မယ်ဆိုတာခံမှန်းနိုင်ပေမဲ့အခုလိုကြေးရွာတွေပြင်းတိတ်ရှောင်ရင်နေဖြည့်ဆည်းခံရရင်းနဲ့စားဝတ်နေရေးအသက်ရှင်ရေးအတွက်စိုက်ပျိုးထုတ်လုပ်နိုင်ခြင်းမရှိတော့တဲ့အနေအထားနဲ့နှစ်ကြာရှည်တောင့်ခံနိုင်ကြဖို့မလွယ်ကူတာလဲသတိပြုကြရမယ့်အချက်ဖြစ်ပါတယ်။နှစ်ဖက်ရေကုန်ရေကန်းတိုက်ခိုက်ကြမဲ့စစ်ပွဲလိုမျိုးပေါ်ထွက်လာတာဟာလက်ရှိအနေအထားမှာတောင့်ခံထားပြီးစစ်ကောင်စီဘက်ကလူရင်းအားနဲ့လက်နက်အင်အားအစရှိတဲ့အရင်းမြစ်တွေထပ်မဖြည့်စည်းနိုင်တဲ့အချိန်ကာလမှာမိမိတို့ဘက်ကလည်းအနာယူဖို့မျှော်လင့်ထားကြတာမျိုးလည်းဖြစ်ကောင်းဖြစ်ပါလိမ့်မယ်။ဒီနေ့ဖို့နောက်တဲ့အကြောင်းအရာတစ်ခုကတော့မြောက်ရီမြို့အနီးကနေကြားဆောင်တပ်တွေနေရာယူထားတဲ့နေမြေစိုးမိုးရေးမှာအရေးကြီးတဲ့ခြေကုပ်စခန်းတစ်ခုကို KNU PDF ပူပေါင်းတပ်တွေကအပြင်းထန်တိုက်ခိုက်နေတဲ့သတင်းဖြစ်ပါတယ်။မြရီနဲ့တိတ်မွေးလာတဲ့လက်ခတ်ကုန်းလို့ခေါ်တဲ့ BGF တပ်တွေတက်ဆွဲထားတဲ့စခန်းကုန်းကိုရရှိဖို့အပြင်းထန်တိုက်နေပြီးတော့စစ်ကောင်စီဘက်ကလည်း
အနီးနားမှာရှိတဲ့စခန်းကုန်းတွေကနေလက်နက်ကြီးနဲ့ပစ်ကူနေတယ်လို့သတင်းတွေမှာဖော်ပြထားကြပါတယ်။အခုလိုမြရီမြို့နယ်ထဲမှာတိုက်ပွဲတွေပြင်းထန်နေချိန်မှာပဲကရင်ပြည်နယ်နဲ့မွန်ပြည်နယ်အဆက်ကြာရင်စိတ်ကြီးမြို့နယ်ထဲမှာလည်းတိုက်ပွဲတွေဖြစ်ပွားနေသလိုပဲခူးတိုင်းညောင်လေးပင်ခရိုင်ထဲမှာလည်းတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေတာဖြစ်ပါတယ်ရှင်။